မင်္ဂလာပါဆရာမင်္ဂလာပါဆရာတွေ့ရတာဝဆမ်းရသာာပါတယ်တွေ့ရတာဝမ်းသာပါတယ်ဆရာကျွန်တော်တို့ကဆရာဒီနေ့ကအဓိကတော့ဆရာရေကျွန်တော်တို့အခုမြန်မာနိုင်ငံမှာဆရာလက်တည့်ရတိုင်းပဲ COVID-19 တတိယလှိုင်းကတကယ့်ကိုပြင်းပြင်းထန်ထန်နဲ့ရိုက်ခတ်နေတာပေါ့နော်ဆရာအဲ့လိုပြင်းပြင်းထန်ထန်နဲ့ရိုက်ခတ်နေတဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုကလည်းတော်တော်လေးကိုဟိုပူပင်တော့ကဒုက္ခတွေရောက်နေကြတယ်ပေါ့နော်အဲ့လိုရောက်နေကြတဲ့အချိန်မှာဟိုကျွန်တော်တို့ပြည်သူလူထုဒီကိုဗစ်ရောဂါကိုဘယ်လိုကာကွယ်ထိ ंछ ုပ်ကုသမယ်ဆိုတဲ့ဒီညွှန်ကြားချက်တွေလည်းမြို့သားညီညွတ်ရေးဆွေးနွေးနေပြီးတော့ကျွန်တော်တို့ဟို Facebook page တွေမှာရော web page တွေမှာရောနဲ့ပြီးတော့ interview တွေမှာရောသူတို့တွေပေးနေကြတယ်ပေါ့နော်ဒါပေမဲ့လည်းအဲ့ဒီချိန်နဲ့တပြေးညီမှာပဲကျွန်တော်တို့ရဲ့ဒီတချို့အယူဆမှားလေးတွေပေါ့နော်ပြည်သူလူထုရဲ့ကိုရဲ့အထဲမှာဒီမှုကိုရဲ့အထဲမှာပြတ်နေတာတွေတွေ့တော့အဲ့ဒါလေးတွေများကျွန်တော်တို့ဆွေးနွေးလိုက်ရင်ကောင်းမလားလို့ပါဆရာကျွန်တော်တို့ဒီနေ့ဟုတ်ကဲ့တိတ်ကောင်းတဲ့ season မှာဆရာဟိုကျွန်တော်တို့လည်းအမိမြမပြည်ရပြည်သူလူထုတွေဒီလိုဒုက္ခဒုက္ခတွေခံစားနေတဲ့အများကြီးဝင်နေပါတယ်အဲ့ဒါကြောင့်ကျွန်တော်တို့လည်းတတ်ဆွမ်းသမျှပေါ့နော်ကျွန်တော်တို့ကူညီရအောင်လို့အဲကူညီဖို့အစဉ်သက်မှာဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ပထမတစ်ခုဆရာဟိုတော်တော်လေးလည်းစိတ်ဝင်စားဖို့ကောင်းတယ်အဲဒီသူတို့ကိုယ်တော်ရွက်နောက်တည်ရွက်ပူစီနံရွက်တို့ပင်စိမ့်ရွက်ဆက်လာတွေကိုရှူရင်အောက်ဆီဂျင်တက်လာမယ်ဆိုရယ်အယူဆနဲ့ပတ်သက်ပြီးတော့ဒီအယူဆမှားလေးကိုဆရာဆွေးနွေးပြပါအောင်ဆရာအဲ့တော့ဘောနောအောက်ဆီဂျင်တက်ဖို့ဆိုတာကတော့အောက်ဆီဂျင်ရှူမှတက်မယ်ဒါမှမဟုတ်ရင်လေကိုယ့်ရဲ့လူခန္ဓာရဲ့အနေအထားပေါ့နော်ကြောက်မှတက်မယ်ဥပမာအားဖြင့်ပက်လက်လန်ရဲ့နေလို့ရှိရင်အောက်ဆီဂျင်ပိုကျနိုင်တယ်ကျွန်တော်မှောက်ခုံဒါမှမဟုတ်ဘေးဆောင်နေတော့မှအကောင်းဆုံးတော့မှောက်ခုံ position နေတာပေါ့နော်အနေထားနေတာအကောင်းဆုံးပါပဲအဲ့လိုနေမှာတက်နိုင်ပါတယ်ဒါဟာကျွန်တော်တို့သိပ္ပံနည်းအရရောကျွန်တော်တို့ရဲ့လူရဲ့ခန္ဓာကိုယ်ရဲ့ခန္ဓာဗေဒနဲ့ဇီဝကာမဗေဒတိဆောက်ထားမှုအရာကျွန်တော်တို့ကဒါတွက်ချက်ပြီးပြောတာပါတကယ်လည်းအခုဟိုပေါ့နော်ယောဂဖြစ်တဲ့လူတွေကြုံတွေ့နေရတာပဲတကယ်လို့ရင်အဲ့ဒီတိုင်းတကယ်လို့တကယ်အောက်ဆီဂျင်ပြန်တက်ပါအဲ့တော့ခုနကဆရာပြောတဲ့ဂွေးတောက်ရွက်နောက်သွေးရွက်ပူစီနံပင်စင်းရွက်စတာတွေကိုရှူလို့ရှိရင်ဘလို့မှအောက်ဆီဂျင်ပြန်မတက်နိုင်ပါဘူးရှူလို့ရှိရင်ပေါ့နော်အကယ်၍များအက်စမာတွေပါတယ်ရှိတဲ့လူပေါ့နော်ပန်းနာရင်ကျက်ရှိတဲ့လူဆိုဒါမျိုးမဟုတ်တဲ့ဟာတွေရှောက်ရှူပြီးတော့မှပို့ပြီးတော့တောင်ဆိုးကျိုးတွေဖြစ်စေနိုင်ပါတယ်အတွက်ကျွန်တော်တို့ဒီကျွန်တော်တို့ဟိုသိပ္ပံနည်းပညာအရလုံးဝအဲ့ဒါဒီမထောက်ခံပါဘူးကျွန်တော်တို့အဲ့ဒါလုံးဝမှားတယ်လို့ကျွန်တော်ပြောပြစီဆရာကဲကျေးဇူးပါဆရာပြောကျွန်တော်လည်းဆရာကိုနည်းနည်းမေးစရာလေးတခုရှိရပြီနောက်တစ်ခုသူတို့မှာအယူဆမဟုတ်မှားနေတာတွေပေါ့နော်ရှိတယ်ကြောကုန်းကိုရင်ရွေးကြိုင်ရင်းနဲ့အောက်ဆီဂျင်တက်တယ်ဆိုရင်ယူဆမှားလေးရောဆရာဟိုရှင်းပြပေးပါအောင်ဆရာဟေးကြောကုန်းကိုရင်ရွေးကတ်တော့ဟိုကျွန်တော်ကြောကုန်းကိုရင်ရွေးကကိုက်အိုက်ဒီအောက်ဆီဂျင်တက်တယ်ဆိုတာကခုနကဆရာပြောတာနဲ့ဆက်ဆက်ပြီးပြန်ပြောရလို့ရှိရင်ဒါလည်းမှားရုံနဲ့အယူဆပဲလို့ပြောရမှာပေါ့နော်အဲ့တော့ကြောကုန်းကိုရင်ရွေးကြိုင်ရင်ဘာဖြစ်မလဲဆိုတော့ကြောကုန်းပူလာတာပဲဖတ်တယ်ကြောကုန်းပူလာပြီးရင်ကြောကုန်းနောက်မှာရှိတဲ့ကျွန်တော်တို့ကြွက်သားတွေအရေးပြားတွေကနည်းနည်းလေးတော့ပူရင်ပွားတဲ့သဘောရှိတာပေါ့ဟုတ်နော်ပူရင်ပွားတယ်ဒါပေမဲ့အထဲထဲမှာရှိတဲ့အဆုတ်ကပွားလာမလားတော့ကျွန်တော်အဆုတ်ထဲမှာရှိတဲ့လေအိတ်ကလေးတွေကအဲ့ဒီရေနှင်းကိုကြောက်မလို့ပို့ပြီးတော့ပဲကျေပြန့်သွားမလားဟာအဲ့လိုမျိုးအတွေးနဲ့များကတ်နေကြလာတော့မသိဘူးပေါ့နော်ဒါပေမဲ့အနည်းပြန်ချုပ်လိုက်လို့ရှိရင်ကျွန်တော်တို့ခန္ဓာဗေဒသဘောအရာပဲကြည့်ကြည့်ရုပ်သဘောအရာပဲကြည့်ကြည့်ပေါ်ဆရာရယ်ကျွန်တော်တို့ဒီအောက်ဆီဂျင်ထဲမှာလေထဲမှာရှိတဲ့အောက်ဆီဂျင်ရှူလိုက်ရင်ဆရာကလည်းပြောလို့အဆုတ်ထဲရောက်သွားတာလीအဆုတ်ထဲကိုရောက်ဖို့ဆိုတာကျွန်တော်တို့အောက်ဆီဂျင်ရှူမှရမှာအောက်ဆီဂျင်ရှူဖို့ဆိုတာကခုနကကိုယ်တိုင်ကရောဂါရှိနေလို့အဆုတ်တွေရောင်နေတဲ့အချိန်မှာရှူလိုက်တဲ့လေကပြပြဘဝမရှိနိုင်တဲ့ကြောင့်မို့ကျွန်တော်တို့အောက်ဆီဂျင်ဆက်တွေအောက်ဆီဂျင်စီလင်ဒါအကူပစ္စည်းထောက်ပံ့ပစ္စည်းတွေနဲ့အောက်ဆီဂျင်ရှူနေရတာ။ဘယ်လိုရှူရင်တော့မှအပြည့်အဝအောက်ဆီဂျင်ရနိုင်တာမဟုတ်သေးဘူး။အထောက်ပံ့တစ်ခုအနေနဲ့တော့အသက်ရှူလို့ပို့ပြီးတော့ရသွားမယ်။အဲတော့အဲ့ဒီနီးကဒါသိပ္ပံနီးကြမယ်။အောက်ဆီဂျင်ရှူပြီးတော့အောက်ဆီဂျင်ကိုတက်စီတဲ့နီးပေါ့နော်။ကြောကုန်းကိုရင်းနှီးကတ်တာကတော့ကြောကုန်းနာလို့ရှိရင်အနာသက်တာရင်တက်တာသွားမယ်။အကြည့်ရပူရင်ပူမယ်။ဒါပေမဲ့အောက်ဆီဂျင်တက်တော့လာမှာမဟုတ်ဘူးပေါ့နော်ခုနကရင်ထဲမှာကြက်နေတာလေးတွေဟိုချောင်းရမ်းဆိုးလို့နာနေတာလေးတွေတက်တာကောင်းတက်တာနိုင်ပါလိမ့်မယ်နော်ဟိုမကောင်းလို့ပြောတာမဟုတ်ပေမဲ့သူတို့အောက်ဆီဂျင်တက်လာမယ်ဆိုတဲ့အယူဆကတော့မှားပါပဲလို့ကျွန်တော်ကတော့လည်း
ထောက်ခံဆွေးနွေးကြပါတယ်ဆရာအဲ့တော့ဟုတ်အဲ့ဒါကဆက်ဆက်ပြီးတော့ဆရာရယ်နောက်တစ်ခုသွားအောင်ကျွန်တော်တို့စားရည်ငုံတာတို့စားရည်နဲ့အာလုပ်ခြင်းရင်တို့ကျက်တော်မိတ်တို့ကျက်တော်မြေအစိမ့်တွေစားရင်လည်းအောက်ဆီဂျင်တက်တယ်ဆိုတဲ့အယူအဆအမှားလေးကိုလည်းရှင်းပြပေးပါအောင်ဆရာဟုတ်ကဲ့ဟောပေါ့နော်ဒါနှစ်ပိုင်းရှိပါတယ်တစ်ပိုင်းကတော့ဘယ်လိုလဲဆိုတော့ဒီအာလုပ်ကျင်းတဲ့ဟာကတော့ကျွန်တော်သိပ္ပံနေကြလဲကောင်းတော့တွေးရှိထားတယ်ပေါ့နော်အဲ့ဒါအောက်ဆီဂျင်တက်ဖို့တော့လုံးဝမဟုတ်ပါဘူးခင်ဗျာအဲ့ဒါကဒီကျွန်တော်တို့ဟိုပါဇက်နဲ့ကတွင်ပိုင်းပေါ့နော် and လေချောင်းတွေကိုကျွန်တော်တို့ဒီတဲမှာ virus နဲ့ဝင်သွားရင်ဒီကောင်ဟိုဟာဆေးထုတ်တဲ့ဘောပေါ့ကာကွယ်မှုတော့ကတော့အဲ့ဒါအကျိုးရှိပါတယ်ဘာလို့လဲဆိုတော့ virus မလာအောင်ဝင်များဝင်ခဲ့ဆေးထုတ်တဲ့ဘောမျိုးရှိတယ်ပေါ့နော်ဒါပေမဲ့ကိုယ့်အစီမှာယောဂရရပြီးသွားပြီဆိုရင်တော့အဲ့ဒါလုပ်လေဘာမှမထူပါဘူးအဓိကကဘာလဲဆိုယောဂရသွားပြီယောဂရသွားပြီဆိုလို့ရှိရင်ယောဂကိုပြန်တိုက်ဖို့ကိုကနေပြီးကျွန်တော်တို့အခုပြောတာတော့ supportive management ပေါ့နော် covid ဆိုတာတကယ် supportive management လို့ခေါ်တော့ဒီယောဂရဲ့လက္ခဏာတွေကိုလူနာကိုတက်တောင့်တတာဖြစ်ဖို့ရယ်လူနာရဲ့ oxygen နေပါတွေတက်ဖို့ရယ်လုပ်ပြရတာအဓိကဖြစ်တဲ့အတွက် oxygen ပေးရတယ်ပေါ့နော်အဲ့တော့ oxygen ပေးတဲ့အခါမှာမှ oxygen တက်မယ်ခုနကလို့ဒီအာဟိုစားရည်နဲ့အကောင်ကလုတ်ကျင်းလို့မရပါဘူးခင်ဗျာပြီးတော့နောက်တစ်ခုချက်တော်မိတ်တို့ချက်တော်ညီတို့စားရင်အောက်ဆီဂျင်တက်တယ်ဆိုတာလည်းအရင်မှားရွက်ပါတယ်ပေါ့နော်ဒီမဖြစ်ခင်ကတော့ဒီလိုမျိုးအသီးနှံအစိမ့်နေဒီလိုမျိုးကောင်းကောင်းမွန်မွန်ပေါ့နော် fresh fruit တွေပါတယ်စားရတယ်ဒီချက်တော်ညီပါတယ်စားရတယ်ဆိုတာကိုယ့်အတွက်အဟာရဖြစ်တယ်ခွန်အားဖြစ်စေတော့ညာလဲဒီ virus ဝင်သွားပြီးရင်တော့အောက်ဆီဂျင်တက်ဖို့အတွက်ဆိုပြီးတော့အဲ့ဒါတွေရှောက်လုပ်တာမှားရွက်ပါတယ်ပြီးလို့ရှိရင်ပေါ့နော်ယူနာအတွက်လည်းပို့ပြီးတော့အောက်ဆီဂျင်ရှူရမယ်ဆိုတာအဲ့ဒါတွေမရှူဘဲနဲ့ဒီဟာစားတော့ပြီးတော့ဟိုပေါ့နော်ဒီဟို infection ဝင်နေတဲ့အချိန်မှာတခြားကိစ္စရှိလာတယ်မလုပ်ရဘဲနဲ့ဒါတွေကြီးပဲရှောက်စားလို့ရှိရင်အချိန်လေးကုန်ပြီးတော့အလကားပဲအောက်ဆီဂျင်လည်းမတက်ပါဘူးအဲ့ဒီအယူဆလည်းလုံးဝမှားရွက်ပါတယ်ခုနကကျွန်တော်ပြောသလိုပဲအောက်ဆီဂျင်တက်ဖို့ဆိုတာအောက်ဆီဂျင်ပေးမှတက်မယ်ပြီးလို့ရှိရင်အောက်ဆီဂျင်ကိုဟိုဟာပေါ့နော်ကိုယ့်ရဲ့ကိုယ်ခန္ဓာရဲ့ position ပုံမှန်မှုတည်ပြီးတော့ပဲတက်ပါခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဟုတ်ပါဆရာအဲ့ပေါ်ဆရာပြောသွားပြီပေါ့နော်စားရည် goggle လုပ်တယ်စားရည်နဲ့ပလုတ်ခြင်းနဲ့ဆိုရင်ကျွန်တော်တို့အခုကျွန်တော်တန်ပြန်အပ်တယ်ချောင်းဆိုးထားတော့လေချောင်းလေးတွေနာနေတယ်စားရည်လေးနဲ့အာလုတ်ခြင်းလိုက်လေချောင်းနာလေးတော့နည်းနည်းတက်တာမှာဟုတ်တယ်မလားဟာအဲ့ဒီအတွက်တော့အသုံးဝင်ပေမဲ့စားရည်နဲ့အာလုတ်ခြင်းလိုက်လို့အောက်ဆီဂျင်တက်တယ်ဆိုတာကခုနကကျွန်တော်တို့ဆရာအစိုးရကပြောထားတဲ့သိပ္ပံနည်းကြတယ်ပေါ့နော်ကျွန်တော်တို့ရှင်းပြထားတဲ့အဆုတ်ကဘယ်လိုမျိုးဒေကိုရတယ်ဆိုတဲ့အောက်ဆီဂျင်ရတယ်ဆိုတဲ့ဟာလေးနဲ့ဆက်ဆက်လိုက်လို့ရှိရင်ဒါကလည်းဟုတ်အစီအစဉ်မရအောင်ဆိုအယူဆအမှားလေးကိုနော်ဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဆရာအဲ့တော့ဆရာကိုကျွန်တော်မေးစရာလေးရှိရဲ့ဆရာအချို့ကလည်းလို့ပေါ့နော်အယူဆအမှားနောက်တစ်ခုကဘာလဲဆိုရင်ရေနွေးငွေ့ရှူရင် hair dryer နဲ့မှုတ်ရင်ရေနွေးတောက်ရင် oxygen တက်တယ်ဆိုရဲအယူဆအမှားလေးကိုရှင်းပြပါအောင်အစိုးဆုံးကတော့အဲ hair dryer နဲ့မှုတ်တယ်ဆိုတာကျွန်တော်ဘလို့မှကိုနားမလည်နိုင်ဘူးအဲ့ဒါ Facebook မှာအခုတစ်ချိန်လုံးအဲ့ဒါတွေရှောက်ပြရမယ်ပေါ့နော်ကျွန်တော်တို့ဆရာဝင်တယောက်အနေနဲ့ပေါ့နော်ကျွန်တော်အားလုံးလည်းတိုက်တွန်းချင်တာအဲ့ဆရာဝင်တိုင်းလို့လို့ကအဲ့ဒါတိတ်တိတ်ချာချာကိုပြောဖို့တင်ပါဆရာပြောပြပေးပါဦးဆရာဟုတ်ကဲ့ဆရာခုနကရေနင်းငွေရှူတယ်ဆိုကျွန်တော်တို့ရေနင်းငွေတွေရှူကြပါတယ်ဟိုနှာစီးတယ်ဟိုတုတ်ကွေးမိတယ်ဆိုလို့ရှိရင်နှာခေါင်းပိတ်တယ်နှာပိတ်တယ်ဆိုလို့ရှိရင်ရေနင်းငွေလေးရှူလိုက်လို့ရှိရင်ဘာပြောအငွေ့တက်လေးနဲ့တချို့အငြိအကျေးလေးတွေပျော်သွားတယ်ခုနကအပူကြောင့်ပွာလာတဲ့သိပ္ပံနည်းရပြန်ပြောရလို့ရှိရင်တချို့နှာရည်လေးတွေခဲနေတာလေးတွေနာဒီလေးတွေခဲနေတာလေးတွေချွဲလေးတွေခိနေပျော်ပြီးတော့ဆင်းသွားတော့လွယ်သွားတာပေါ့နော်နှာပွင့်သွားလို့ဒါပေမဲ့သူကပွင့်သွားတာကိုတော့အကူအညီပေးမယ်ခொနက်ကပြောသလိုပဲဒုံရင်းကိုပြန်သွားရင်အောက်ဆီဂျင်ရတဲ့နည်းဒီတနည်းပဲရှိတယ်အောက်ဆီဂျင်ကိုတည်တည်ချာချာရှူရမယ်အသက်ရှူလေ့ကျင့်ခန်းကိုတည်တည်ချာချာလုပ်ရမယ်နောက်ပထမပိုင်းမှာဆရာပြောခဲ့တဲ့ခန္ဓာကိုယ်အနေထားပေါ့နော်မှောက်ရဲ့အနေထားကျွန်တော်တို့prone position လို့လည်းခေါ်တယ်မမောက်မောက်ရလေးနေမယ်ခရင်မမောက်မနိုင်လဲလို့ရှိရင်အရှိလေးကိုကုန်းပြီးတော့ဟောဆူမယ်ဒါဆိုလို့ရှိရင်အောက်ဆီဂျင်ကအဆုတ်မှာပိုရဖို့ခွင်လန်းပိုများတာပေါ့ခွင်လန်းကိုဖွင့်ပေးလိုက်တဲ့ဟာလေးကြောင့်မို့လို့ဒီနင်းငွေရှူရင်ဒါကအောက်ဆီဂျင်တော့မရနိုင်ဘူးတချို့ဟာလေးတွေနေရထိုင်ရတက်တာသွားမယ်နော်အဲ့တော့အဲ့ဒီဟာလေးယူဆအမှဒီ hair dryer နဲ့မှုတ်တာကတော့အဲ့ဒါကဘယ်ရနေစမ်းသစ်လာလဲဆိုတော့ကျွန်တော်လည်းမသိဘူးကအဲ့နဲ့စဉ်းစားလို့ရတယ်ခုတော့ရှိတယ်ဆရာဟိုကျွန်တော်တို့အိမ်ဟောက်တဲ့ sleep apnea ဆိုရှိတယ် sleep apnea မှာကျွန်တော်တို့သုံးတဲ့ဆက်ကလေးတွေရှိတယ် CPAP တို့ BiPAP တို့ပေါ့နော် CPAP ပေါ့အဓိကသုံးတာအဲ့ဒါအငွေ့လာတယ်ခါရအပူငွေ့လေးလာတယ်အဲ့တော့
အလားကိုများလူတွေကဩဒီဟာနဲ့အတူတူပဲငါတို့ hair dryer လေးကိုအရှိတ်မှုလိုက်တော့အပူငွေ့လာရင်တော့အောက်ဆီဂျင်နဲ့ပိုရမှာပဲလို့များထင်နေလားတော့မသိဘူးပေါ့နော်အဲ့တော့ရင်နွေးကတ်တဲ့ဥပမာလေးနဲ့တော့ပြန်ပြောရလို့ရှိရင်အဲနှာခေါင်းကြီးပူလာတာနှာခမ်းတွေပူလာတာလွဲလို့ hair dryer နဲ့ဟုတ်လို့တော့အောက်ဆီဂျင်တွေရလာမှာမဟုတ်ပါဘူးအောက်ဆီဂျင်ဆိုတာကသိပ္ပံနည်းကြထုတ်ထားတဲ့သူ့ဟာသူသေချာချာဆေးရုံသုံးလို့ခေါ်တဲ့အဲဒီ purify လုပ်ထားတဲ့အောက်ဆီဂျင်ကိုရှူးမှသာအဆုတ်ထဲမှာသေသေချာချာလိုအပ်တဲ့အောက်ဆီဂျင်ကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်အဲတော့ hair dryer နဲ့မှုတ်ပြီးတော့မတော်တဆနှာခေါင်းတွေလောင်တာအသားတွေခြောက်တာနှာခမ်းတွေကွဲတာစိုးစိုးတောင်ပို့ပြီးတော့ရနိုင်ပါသေးတယ်ခုနကရေနွေးငွေ့ရှူတာဒီသူ့ဟာသူကောင်းကျိုးတချို့ကိုရနိုင်ပေမဲ့ hair dryer နဲ့မှုတ်တာကတော့တော်တော်ကိုမာရွင်းနဲ့ယူဆဖြစ်ပါတယ်ခင်ဗျာအဲ့တော့အဲ့လိုမျိုးတွေကိုတော့ကျွန်တော်လုံးဝကျွန်တော်ကတော့ရှောင်ရှင်းစေချင်ပါတယ်ဆရာပြောတာမှန်ပါတယ်ကျွန်တော်တို့ကျန်းမာရေးဝန်ထမ်းတွေဒီဒါကိုမိမိရဲ့ပတ်ဝန်းကျင်မှာတတ်နိုင်တဲ့လောက်ပညာပေးလေးတွေလုပ်တင်ပါတယ်လို့လည်းကျွန်တော်တိုက်တွန်းပါတယ်ဗျနောက်တစ်ခုကတော့ရေနွေးတောင့်ရင်အောက်ဆီဂျင်တက်တယ်တဲ့အဲ့တော့ရေနွေးတောင့်ရင်အောက်ဆီဂျင်ကလေရလာတာရေနွေးရလာတာမဟုတ်တာเนาะအဲ့တော့ရေနွေးတောင့်ရင်နေနေတော့ခုနကပြောတဲ့ခြေချောင်းထဲမှာနာနေတာလေးတွေတက်တာနဲ့တက်တာသွားမှာပေါ့ချွေးလေးလေးထွက်ထွက်သွားမှာပေါ့ကျွန်တော်တို့တုတ်ကွေးမိရင်ရေနွေးလေးနဲ့တောက်တယ်နော်ဟိုရေတောက်တယ်ဒါကောင်းတဲ့အလုပ်ပါဒါပေမဲ့အဲ့ဒီအတွက်တော့အောက်ဆီဂျင်မတက်ဘူးအောက်ဆီဂျင်တက်ဖို့ကိုခုနကအောက်ဆီဂျင်တက်ဖို့အလုပ်သူ့ရဲ့မှန်ကန်တဲ့နောက်ဆုံးအောက်ဆီဂျင်မရရင်တော့မှခုနကဆရာပြောတဲ့ခန္ဓာကိုယ်အနေထားလေးမျိုးနေမယ်ဆိုရင်တော့မှအောက်ဆီဂျင်ရဖို့ခွင့်လန်းပို့ပြီးတော့များမှာပေါ့နော်အဲ့လိုမျိုးကဒါအဓိကကြပါလေရေနွေးတောက်လို့အောက်ဆီဂျင်မတက်ပါဘူးရေနွေးငွေ့ရှူလို့လည်းအောက်ဆီဂျင်မတက်ပါဘူးဟဲဒရိုင်နဲ့ဟုတ်လို့ကတော့အသားပဲပူပြီးတော့အောက်ဆီဂျင်တက်ဖို့ကတော့ဘလို့မှမဖြစ်နိုင်ပါဘူးအန္တရာယ်တောင်ပိုရှိပါသေးတယ်ဆိုတာကိုဟိုတည်တည်ဆက်ကြလေးတော့ကျွန်တော်တို့ဒီကနေပြီးတော့ကျန်းမာရေးဝန်ထမ်းတွေအနေနဲ့မိမောင်းထိုးပြဖို့လိုပါလိမ့်မယ်ဆရာကျေးဇူးပါဆရာအဲ့တော့နောက်တစ်ခုကိုကျွန်တော်ဆက်ဆက်ပြီးမေးချင်တာပေါ့နော်အခုကအောက်ဆီဂျင်လိုင်းပြီးသွားပြီအောက်ဆီဂျင်လိုင်းပြီးသွားပြီးတော့မှအခုတနည်းကိုကျုပ်နှလုံးစားရင်ဗီတာမင် C ဗီတာမင် D ဇင်းနေတောက်ရင်ကိုဗစ်ကိုကာကွယ်နိုင်တယ်ဆိုတဲ့အယူဆလေးဒါလည်းနောက်အယူဆအမှားလေးတစ်ခုပဲဖြစ်ပါတယ်ဆရာအဲ့ဒါလေးကိုလည်းဆရာရှင်းပြအောင်ဆရာဆရာအဲ့ဒါကတော့ကျွန်တော်တတ်ပြီဆရာဘာလို့ဆိုတာ very challenging question တော်တော်များများမုန်းမဲ့ question ကျွန်တော်အဲ့ဒါဖြေလို့ဆရာတကယ်တမ်းကတော့ဘောနော်ကျွန်တော်တို့ကိုခံအားကောင်းရင်ဟာကိုဗစ်ဝင်လာရင်ပြန် fight လုပ်ဖို့ကောင်းပါတယ်ဒါပေမဲ့ကိုဗစ်ကိုကာကွယ်ဖို့ကတော့အမေစုရဲ့ဗီဒီယိုထဲမှာပါတဲ့အတိုင်းပဲเนาะလက်စရမယ်မတ်စ်အုပ်ရမယ်တက်နိုင်ရင်ဗိုက်ဆာအုပ်ရမယ်လူတစ်ယောက်နဲ့တစ်ယောက်ကိုအနည်းဆုံး6ပေအကွာမှနေရမယ်မလိုအပ်ဘဲနဲ့အပြင်ထွက်ပါမယ်ဒါကတော့ဒါကိုဗစ်ကာကွယ်နည်းပဲကိုဗစ်ကိုကာကွယ်မယ်ဆိုအဲ့ဒါနဲ့ပဲကာကွယ်ရမယ်ဒီဟာကမကာကွယ်ဘူးလားကာကွယ်ရမလားပြောမယ်ကျွန်တော်ဒါလုံးလုံးနဲ့မကာကွယ်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဒါကတော့မကောင်းလားလို့လည်းပြောလို့မရဘူးမကောင်းလို့ကျွန်တော်ပြောရင်စိတ်ကုန်ပြီကျွန်တော်လာရိုက်တက်လဲမဘောဆိုသူတို့ကဒါတွေကိုရောင်းနေတာဖြစ်တယ်ပေါ့နော်အဲ့တော့ကြတော့ချက်ဥစားတာတော့ကောင်းတယ်လူတိုင်းအတွက်ကောင်းတယ်အဲ့ဒါစားပါကျွန်တော်ကမစားအောင်မပြောဘူးစားပါဘာလို့လဲဆိုတော့ကိုယ့်ရဲ့ချက်ဥမှာပါတဲ့ပရိုတင်းကြီးအများကြီးရှိတယ်အများကြီးပါတဲ့အတွက်ကျွန်တော်တို့ကိုယ်ခန္ဓာထဲမှာဒီဘက်တီးရီးယားဝင်လာလားဗိုင်းရပ်စ်ဝင်လာလားကျွန်တော်ကပြန်လည်ပြီးခုခံဖို့အတွက်ကျွန်တော်တို့ရဲ့ဒီ immune system လို့ခေါ်တော့ကိုယ်ခံအား system ရှိပါတယ် defense system ပေါ့ကာကွယ်ရေး system အဲ့ဒီကာကွယ်ရေး system မှာကျွန်တော်တို့တွေလက်နက်တွေထုတ်ဖို့အတွက်ကြည်စံတွေထုတ်ဖို့အတွက်ကဒီ protein တွေကနေယူရပါတယ်အဲ့တော့ကြတော့ဒီအတွက်ကောင်းပါတယ်အဲ့တော့ကိုယ်ခံအားကောင်းဖို့အတွက်စားပါမယ်ဒီ vitamin A ခုနပြောတဲ့ A to Z ကလည်းကိုယ်ခံအားကောင်းဖို့အတွက်ကောင်းပါတယ်ဒါပေမဲ့ဒီကောင်းနေကိုခုနပြောတဲ့ကြက်ဥနှလုံးစားရင်တော့ vitamin C vitamin D ဇင်းတွေတောင်းရင်ကိုဗစ်ကိုကာကွယ်ဆိုတာလုံးဝမှားပါတယ်။ကိုဗစ်ကိုကာကွယ်ဆိုတာခုနကကျွန်တော်ပြောသွားတယ်အမေစုရဲ့ဗီဒီယိုခွေတွေကတိုင်းအဲ့ဒီအတိုင်းပဲဒါဘယ်ကဘာတော့သွားလဲဒီတိုင်းမှာပဲဘယ်နိုင်ငံတော့သွားလဲဒီတိုင်းမှာပဲဒီကဘာလုံးဝတတ်မှတ်ထားတယ် WHO ကတတ်မှတ်ထားတာပါ။အဲ့တော့ကြတော့အဓိကကိုဗစ်ကာကွယ်ဖို့ဆိုဒီမှာအင်္ဂလန်သွားပါနဲ့မလိုအပ်ဘဲနဲ့ပြင်ထွက်ပါနဲ့6ပေမလိုအပ်ဘဲထွက်ရရင်တောင်မှ6ပေပေါ်မှာနေပါပြီးလို့ရှိရင်လက်ကိုခဏခဏဆေးပါတစ်ခုခုထိပြလိုက်တစ်ခါဆေးနိုင်အောင်လုပ်ပေးပါဟန်ဂျယ်လေးတွေစောင့်ကြပြီးဆေးပါမျက်နှာမှာမျက်နှာဖုံးခေါ်မတ်စ်အုပ်ပါမယ်
visa တက်ရပါမယ်ပြီးလို့ရှိရင်အနည်းဆုံးတက်မတက်6ပေပေါ့မှာမြောက်မယ်ဒါအဓိကပဲခုနဟာတွေကိုစားလို့ရတော့ရပါတယ်เนาะဒါပေမဲ့ဟိုကျွန်တော်ပြောချင်တာကိုခံအားကောင်းတဲ့အနေနဲ့စားပါ covid ကိုတော့ကာကွယ်ဖို့တော်တော်များများမဟုတ်ပါဘူးကဲတော့ဆရာကိုလည်းကျွန်တော်က challenging မျိုးကိုလေးပြန်နေမယ်ဆရာကျွန်တော်ကဘာလဲဆိုကျွန်တော်နှစ်ယောက်လုံးဗုဒ္ဓဘာသာပါဒါပေမဲ့ဆရာကိုမေးမဲ့ challenge မျိုးကိုလေးရတော့ပျက်ရွရေနဲ့ covid မဖြစ်ဘူးဆိုတဲ့ view စားပါလေဆရာရှင်းပြပါဆရာโอเคအဲ့ဒါကတော့ဒီအဲ့ဒါကတော့ဒီဟာအရိုက်ခံရပေါ့လေနော်အခုတော့ပျက်ရွတယ်ဆိုတာအဓိကတော့ဟိုကျွန်တော်တို့ဗုဒ္ဓဘာသာပါကျွန်တော်တို့ယရနာတုတ်တွေနော်ဟိုဒီအင်္ဂုလိမာလာတုတ်တွေဒါမျိုးတွေယူလို့ရှိရင်အနေတွေကင်းတယ်ယောဂကင်းတယ်ဆိုပြီးတော့ဒါရှိပါတယ်ဒါတွေကိုလည်းဆရာတော်တွေကလည်းဟောထားပါတယ်ဘောနော်အဲ့တော့အဲ့ဒါကပျက်ရွလိုက်တဲ့အတွက်သူအတိုင်းတာတစ်ခုထီတော့အကာအကွယ်ရလားဆိုတာဗုဒ္ဓဘာသာယူဆရရတယ်လို့တော့သူတို့ယူဆတာပေါ့နော်ဒို့တော်လေတကယ်တမ်းကျတော့ဒီယောဂါကပျိတ်ကြောင့်ပျိတ်မယွတ်လို့ရတဲ့ယောဂါမဟုတ်ဘူးဒါနံပါတ်1ကျွန်တော်ပြတယ်နော်ပျိတ်မယွတ်လို့ရတဲ့ယောဂါမဟုတ်ဘူးပျိတ်ယွတ်တဲ့လူလည်းယောဂါရတယ်ပျိတ်မယွတ်တဲ့လူလည်းယောဂါရတယ်နော်ဒါဗုဒ္ဓဘာသာမှမဟုတ်ဘူးဘယ်ဘာသာမှမဆိုသူကျွန်တော်တို့ဒါကဘာပေါ်မှာဒီကိုဗစ်ပထမလိုင်းဒုတိယလိုင်းတခုတတိယလိုင်းမှာအထိဒီ evidence တွေပေါ့နော်ဟုတ်ဒီအသေးချာရှိပါတယ်ဘယ်ဘာသာမျိုးမဆိုလူစုလူဝေးနဲ့မလို့ရဘူးဘာသာရေးရလူစုပြီးတော့ဖျားရှိခိုးဝဲတွေမလို့တင်ဘူးလို့ဘာသာပေါင်းစုံကတားနှစ်ထားတာတွေရှိပါတယ်ဘာကြောင့်လဲဆိုတော့ဒီဟာကဘာသာရေးနဲ့လုံးဝမသက်ဆိုင်တဲ့ယောဂါတခုမို့လို့ပါဒီယောဂါကဘာနဲ့ပဲသက်ဆိုင်လဲဆိုတော့ဟုတ်တိပ္ပံနိကြအရာပြောရလို့ရှိရင်တယောက်နဲ့တယောက်ချောင်းဆိုးလိုက်လို့ရှိရင်ဒီအသက်ရှူလမ်းကြောင်းတွေထွက်လာတဲ့ယောဂပိုးလေးကကိုယ်နဲ့ပဝါတကန်းလက်တလမ်းမှာမနေလို့ရှိရင်နော်အနီးတိတ်ကပ်နေလို့ရှိရင်နောက်တယောက်ရဲ့ဗစက်သေးကိုနှာခေါင်းထဲကိုမျက်စိထဲကိုယောဂပိုးကသူကကူးသွားမယ်အဲ့တော့ပရိယုချင်းမရုချင်းကယောဂပိုးကိုကာကွယ်နိုင်တာမဟုတ်ဘူးအဓိကကယောဂပိုးကိုကာကွယ်နိုင်တာကထပ်ပြီးတော့ပြောရရင်ဆရာပြောခဲ့တဲ့၃ချက်ပေါ့နော်မကောင်းစီတာပါမယ်ဒါနံပါတ်1ချက်နောက်ပြီးတော့တိတ်ပြီးတော့နီနီကက်ကက်နဲ့နေရမယ်အလုပ်မျိုးတွေရှိမယ်အဲ့ဒါမျိုးတွေလုပ်ရမယ်ဟို6ပြီခွာခွာဖို့မဖြစ်နိုင်ဘူးဆိုရင်တော့ဆရာပြောတဲ့နန်ဖုန်းဗိုင်ဇာအကာလေးပါထားရင်မျက်စိတွေကိုဝင်နေဟာကိုဒါကာကွယ်သွားမှာဖြစ်ပါတယ်နောက်ပြီးရင်လက်ကိုမှန်မှန်ဆေးရမယ်လက်ဆေးရင်လည်းဒီဒီချာချာစက္ကန့်20ပေါ့နော် Happy Birthday to you ကိုအစဆုံးဆိုလိုက်ရင်စက္ကန့်20ကြာပါတယ်အဲ့ဒါလေးနဲ့တွားရင်ရမယ်။နောက်ခက်ခွာခွာလေးနေရမယ်နော်။ခက်ခွာခွာဆိုတာကဟိုဘက်ကလက်တကန်ဒီဘက်ကလက်တကန်နှစ်ကန်းကန်းလိုက်ရင်6ပြည်ပဲ။အဲ့တော့အဲ့ဒါမျိုးနေလိုက်လို့ရှိရင်လည်းဒါကယောဂဖို့ကတော့တောင်းနေပြရနိုင်ပါဘူး။အဲ့တော့အနှစ်ချုပ်လိုက်လို့ရှိရင်နှစ်ဖို့နှာခေါင်းစီးတက်ရမယ်။ခက်ခွာခွာနေရမယ်။လက်မမှန်ဆေးရမယ်။ဒီဟာဒီသာယောဂဖို့ကိုကာကွယ်နိုင်မှာဖြစ်ပါတယ်။ဒီပရိယွတ်တာကိုဖျားရည်စူပေါင်းရှိခိုးတာလို့ဒီဒါကယောဂဘုကိုမကာဝယ်နိုင်တဲ့ပြင်အဓိကကလူစုလူဝေးတွေထဲမှာဆိုရင်ယောဂဘုကုဖို့ chance ပိုများပါတယ်တင်းပြေးရတာကောင်းတာတခုတော့ရှိပါတယ်စိတ်အေးချမ်းမယ်စိတ်တည်နေမယ်စိတ်တက်ခွန်အားဖြစ်မယ်အဲဖြစ်လာတဲ့စိတ်တက်ခွန်အားလေးနဲ့လောလောဆယ်ကြုံတွေ့နေရတဲ့ဒုက္ခတွေနော်ပူပင်တော့ခရမှုတွေစိုးရင်ကြောင်းကြဗျာပါဒတွေကိုတော့အတိုင်းတာတခုထိနော်စိတ်လေးတည်ငြိမ်သွားအောင်လုပ်နိုင်မဲ့အတွက်လှုပ်တာကောင်းပါလေလှုပ်ကြမှာတို့ပေမဲ့ဒါကကာကွယ်စေမဟုတ်ပါဘူးဆိုတာကိုအဓိကလေးထားပြီးတော့ပြောချင်ပါတယ်အဲ့တော့အဲကျွန်တော်အဲ့ပြန်ရောက်ပြီပေါ့နော်အလဲကြတော့မနယ်စတန်းပေါ့အခုကတိတ်တော့လဲဘာမှဖြစ်ပါဘူးဒါနောက်ဆုံး question လေးလည်းဖြစ်ပါတယ်ကျွန်တော်ရေချိုးရင်အောက်ဆီဂျင်ကျတယ်ဆိုတဲ့အယူအဆအမှားလေးကိုလည်းဆရာရှင်းပြပြပါအောင်ဆရာဟုတ်ကဲ့အဲ့တော့ကျတို့တို့တို့ပြောရင်တော့ရေချိုးရင်အပြားပဲကျပါတယ်ကိုခန္ဓာအပူချိန်ပဲကျပါတယ်အောက်ဆီဂျင်မကျပါဘူးအဲ့တော့ပေါ့နော်ကျွန်တော်တို့ကတော့အပြားအယမ်းတက်နေတဲ့လူလာတွေမှာဆိုရင်တော့ရေချိုးပြီးတော့တောင်မှကုလို့ရပါတယ်ပါရာစီတမောအောက်လို့လည်းမကျဘူးဆိုလို့ရှိရင်ရေခဲတင်ရတယ်လို့ရေချိုးရတယ်ဆိုတော့ဒါဝိခန္ဓာကိုယ်ရဲ့ဟို temperature ပေါ့နော်ကိုပူချိန်ကျအောင်လုပ်တယ်ဒီပါအောက်ဆီဂျင်မကျပါဘူးအဲ့တော့ကြတော့ရေချိုးတဲ့အတွက်အောက်ဆီဂျင်ကြတာလုံးဝမဟုတ်ဘူး။ဘာလို့အောက်ဆီဂျင်ကြရလဲဆိုလို့ရှိရင်ရေချိုးလို့ရှိရင်ကိုယ်လက်လှုပ်ရှားပြီးတော့လှုပ်ရတဲ့အတွက်အဲ့တော့မှ
ကိုကပေါ့နော်ကိုခန္ဓာမှာကိုကဟိုပေါ့ဟိုကိုယ့်ရဲ့ကြွက်သားတွေဘာတွေညာတွေကနှုတ်ရှားရတယ်ရေထွက်တဲ့အခါမှာအဲ့ခါမှာအောက်ဆီဂျင်ပို့လို့တဲ့အခါမှာသုံးတဲ့အခါမှာကိုခန္ဓာကနေပြီးသွေးတွေကနေအောက်ဆီဂျင်တွေလှည့်ပတ်တဲ့အခါမှာကိုသုံးလိုက်ရလို့လမ်းကကောင်းကောင်းအောက်ဆီဂျင်မရှာပေးနိုင်တဲ့အတွက်ဘာလို့မရှာပေးနိုင်လဲဆိုကိုဗစ်ကလမ်းမှာဒုက္ခပေးထားတော့ကြတော့လမ်းကအောက်ဆီဂျင်မစုံပါဘူး။အဲ့တော့ကျတော့အသုံးများသွားပြီးတော့ဒီကအဝင်နေတဲ့အခါမှာကိုခန္ဓာထဲမှာပြုတ်ကျတာဖြစ်ပါတယ်။အဲ့တော့ရေချိုးလို့အောက်ဆီဂျင်မကျပါဘူး။အဲ့တော့အကြံပေးချင်တာကတော့ရေချိုးလို့မျိုးအောက်ဆီဂျင်ကျတာတွေ့လို့ရှိရင်တော့အဲ့ဒါဒီဟိုမဟုတ်ပါဘူး။ရေချိုးလို့ကျခြင်းမဟုတ်ပါဘူး။ကိုခန္ဓာလှုပ်ရှားတဲ့အတွက်လမ်းဆရာမကောင်းလို့ဖြစ်တာပါ။အဲ့လိုမျိုးကရေချိုးပြီးတော့တိုင်းလို့အောက်ဆီဂျင်ကျလို့ရှိရင်တော့သတိထားဖို့ဖြစ်ပါတယ်။ရေချိုးမှမဟုတ်ပါဘူး။အိမ်သာသွားရင်လည်းကျနိုင်ပါတယ်။လမ်းထရှောက်လည်းကျနိုင်ပါတယ်။အဲ့တော့ကျွန်တော်တို့ကအကြံပေးတာကတော့ဒီကိုဗစ်ဆိုတဲ့ရောဂါကလမ်းစခုရယ်မဟုတ်ဘူးတလူတစ်ခုလုံးမှာရှိတဲ့ကလီစာတွေအားလုံးမှာထိခိုက်တယ်ပြီးလို့ရှိရင်သွေးကိုလည်းပြစ်စေတဲ့အတွက်သွေးခဲမှာကြောက်လို့ကျွန်တော်တို့လူနာတွေကိုတတ်နိုင်ရင်လှုပ်လှုပ်ရှားရှားနေပြပါလို့ပြောတယ်ဒါပေမဲ့လည်းအဲ့လိုမျိုးလှုပ်ရှားတာလည်းပေါ့နော်ကြည့်ရမှာပေါ့ကိုယ့်ရဲ့ limit နဲ့ကိုလှုပ်ကြပါဆရာဝန်ကပြောလို့တွေးခဲမှာကြာလို့တအားလှုပ်ရှားတာတွေမလုပ်ပါနဲ့အကယ်ဘယ်များလှုပ်ရှားလို့မောလို့ရှိရင်ပြန်ထိုင်မှာပြင်အောက်ဆီဂျင်တိုင်းကြည့်ပါလိုအပ်ရင်ခုနကျွန်တော်တို့ပြောသလိုဘေးဆောင်တို့မှောက်အိတ်တို့ထိုင်ပြီးတော့ဒီလိုမျိုးအရှိကိုကုန်ပြီးနေတာတို့အဲ့လိုအနေထားမျိုးတွေနဲ့ပြန်နေအောက်ဆီဂျင်တက်ပါလိမ့်မယ်ပြီးလို့ရှိရင်လိုအပ်ရင်လည်းဆရာဝန်ဆရာမတွေတက်ဆိုင်ဆရာဝန်ဆရာမတွေနဲ့ညှိနှိုင်းပြီးတော့အောက်ဆီဂျင်ယူရပါမယ်ကျွန်တော်တို့နားလည်ပါတယ်အောက်ဆီဂျင်ရဖို့အရန်ခက်နေဆိုနားလည်ပါတယ်အဲ့တော့မြန်မာပြည်သူလူထုအားလုံးကိုပေါ့နော်ဟိုဒီကတ်ကြီးကိုကြိုးနိုင်ပါစေလို့ကျွန်တော်ကနေပြီးတော့ဆုတောင်းပေးပါတယ်ကတ်ဆိုတာတုံ့ခုစလုံးပေါ့နော်ဟိုပါပေါ့ဒီယောဂပီရောစစ်ပီရောပြီးလို့ရှိရင်အများပေးတွေလည်းရှိပါတယ်အဲ့ဒါအကုန်လုံးကြိုးနိုင်ပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်ဆရာဆရာအောင်ပါပြောချင်ပါတယ်လေဆရာဟုတ်ပါတယ်ဆရာအခုချိန်မှာအားလုံးကြုံတွေ့နေရတဲ့ဆင်းရဲဒုက္ခတွေပေါ့နော်ကတ်ကြီးသုံးပါဒီကတ်ကြီးသုံးပါကိုကျွန်တော်တို့အားလုံးကြော်နိုင်နေနိုင်အောင်မြင်စွာနဲ့ကြော်သွားနိုင်ပါစေပြည်သူတွေတောင်းတနေတဲ့တိုင်းအနာပြည်သူအားလုံးလိုချင်နေတဲ့ Federal Democracy ကြီးကိုလည်းမကြခင်မှာပဲအောင်မြင်မြင်အေးချမ်းချမ်းနဲ့အတက်နိုင်ဆုံးအေးချမ်းချမ်းနဲ့ရရှိပါစေလို့ကျွန်တော်ဒီကနေပြီးတော့ဆန္ဒပြုပါမယ်။အဲ့လိုမျိုးရရှိသွားလို့ရှိရင်အခုပူပင်နေရတဲ့ပူပင်တော့ကအကုန်လုံးဒီပိန့်ချာဘက်တင်ရေမစင်ခဲ့တဲ့ကိုကျွန်တော်တို့အားလုံးအေးချမ်းပြီးတော့ပြည်သူအားလုံးဟုတ်ဒီကိုဗစ်အန်ရဲ့ကြီးကိုလည်းအအောင်မြင်မြင်တော်လာနိုင်မယ်ဆိုတာကျွန်တော်တို့ယုံကြည်ပါတယ်။အဲ့တော့အခုဆရာနဲ့ကျွန်တော်တို့ဆွေးနွေးခဲ့တဲ့အယူအဆအမှားလေးတွေကိုကျွန်တော်တို့ပယ်ပြီးတော့အဓိကကျတဲ့ကိုဗစ်ရောဂါကာကွယ်မှုကိုလုပ်နိုင်ကြပါစေ။အတက်နိုင်ဆုံးကိုဗစ်ရောဂါကူးတာကိုကိုနဲ့မိမိကိုကိုကနေစပြီးကာကွယ်မိမိမိသားစုအတွက်မိမိပတ်ဝန်းကျင်အတွက်ကာကွယ်နိုင်ပါစေ။အဲ့လိုကာကွယ်နိုင်လို့ရှိရင်ကနကမလိုလားအပ်တဲ့ယောဂါဆိုးတာလေကိုဗစ်ယောဂါကူးပြီးတော့ပိုဆိုးလာပြီးတော့အောက်ဆီဂျင်လိုအပ်တဲ့အခြေအနေတွေကိုမရောက်ဘဲနဲ့ကျွန်တော်တို့အေးအေးချမ်းချမ်းနဲ့တတ်နိုင်သလောက်ကျော်လွှားနိုင်မှာဖြစ်ပါတယ်အဲ့တော့တဲကြီးခံပြီးတော့ဟောဒီကျွန်တော်တို့မျိုးသားညီမျိုးရေးဆွေးအားကလည်းထုတ်ပြန်ထားတဲ့ဒီကိုဗစ်ကာကွယ်ရေးဓာတ်ညွန်ချက်တွေပြီးတော့ဟောဒီလိုက်နာရမယ့်စီးပင်းစီးတန်းတွေကိုလိုက်နာလိုက်လို့ရှိရင်ဒီကတ်ဆိုးကြီးရနေအများဆုံးကျော်လွှားနိုင်မှာဖြစ်ပါတယ်အားလုံးကျန်းမာကြပါစေ။ချမ်းသာကြပါစေ။